ဘာရေးကိုပြတ်ဘူးဘုံမျိုးတို့ဘုရားဆောင်ရည်ရံဘုံမွေဣတိစီယပြည်လို့နဲ့တလားတနေနဲ့ရံဘုံမျိုးတော်ရဲ့ဓမ္မတော်မျိုးနဲ့ဆက်သွယ်မဲ့ရံဘုံမြေကုဖြစ်ကြည်တရားကြီးဒီသာကိုပြစ်ပေါ်လာရခြင်းဖြစ်ပါလေဒီစစ်ကြေးကဟာ1985ခုနှစ်ကကိုရီးယားနိုင်ငံသားတမန်ဆက်ဆံရေးစတင်ပြီးနေနေနဲ့ဒီရောက်တဲ့ဘုံများမှာဆင်းပုံပေါ်လာတဲ့နိုင်ငံစစ်ကြေးရဲ့အတွက်ဖြစ်ကုန်တဲ့တင်းနေစားစားတွေ့မြင်နိုင်မှာဖြစ်ပါကြောင်းပြောကြားလိုပါတယ်ကွာဘာလို့ဆိုမိုးရင်မဲ့တမန်အလူရက်တက်ရတယ်အဲ့လိုမျိုးပေါ့အနေအချားတွေကနေသွားရတာပေါ့လေလံမိုးတံခံပြီးသွားရတာပေါ့အဲ့လေလံမိုးတံကြအသက်ပေးပြီးသွားရတာပေါ့အခုလိုမျိုးကျတော့အတိုင်းမသိဝန်းတာတော့ဒါပါပဲ